Hello အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှာတော့ဆိတ်ဆိတ်မွေ့မွေ့လေးနဲ့အရန်ကိုစားလို့ကောင်းတဲ့ပြည်ထမင်းတုပ်ပြုတ်လုံနေလေးကိုတောက်ဆွထားတဲ့သူများအတွက်လာမျှပေးပြဖြစ်ပါတယ်ပထမဆုံးကြက်သွန်ဖြူနေကိုစီကြက်လေးကြက်ရံအတွက်အိုးထဲကိုစီထည့်ပေးလိုက်ပါတယ်စီပူလာတာနဲ့စနေမုတ်လေးနဲ့ငဲကိုထည့်ပြီးတော့စီထားတဲ့ကြက်သွန်ဖြူနဲ့နေကိုထည့်ပြီးတော့စီသက်ထားပေးလိုက်ပါတယ်ရှင်ဒီနေရာမှာစီကြက်ကိုခွဲပြီးတော့ကြက်မယ်ဆိုလဲရတယ်ပေါ့နော်ကြက်သွန်ဖြူနဲ့ကြက်သွန်နေကိုဖြိုးရတော့ရောပြီးတော့တစ်ခါတည်းကြော်ထားပေးလိုက်ပါတယ်ကျိုးရဲကျက်သွန်ဖြူနဲ့ကျက်သွန်နဲ့စီကြက်လေးကအယောင်လေးရင်လာတဲ့အထိကြော်သွားပေးရမှာဖြစ်ပါရဲ့ရှင်။ကံဖြူတို့ကြော်သွားလိုက်တာခုလိုမျိုးလေးအယောင်လေးရင်လာပြီဆိုလို့ရှိရင်တော့သူ့ကိုပကံတလုံးထဲကိုကြောင်းထည့်ပေးထားလိုက်ပါမယ်နော်။ပြီးတာနဲ့စီနီလုံးရံတွေခနာကကြော်ထားတဲ့အိုးထဲကိုပဲစီနှဲငယ်ထည့်တယ်။ပြီးတာနဲ့မိခဲအေးလေးနဲ့မြုပ်သီးစိတ်မုံလေးနဲ့ငယ်ကိုထည့်ပေးလိုက်ပါရယ်။ကနေဒီဟာဆိုလို့ရှိရင်တော့ရည်ပေါ့နော်။ပြီးတာနဲ့ဖြူကအာလူးကိုလာပြုတ်ထားပေးလိုက်ပါရယ်ရှင်။အာလူးပြုတ်ထားမှဖြူကစားနှဲငယ်ပါထည့်ပြီးတော့ပြုတ်ထားပေးလိုက်ပါရယ်။အာလူးကတော့ဖြူတလုံးကိုသုံးထားတယ်ပေါ့နော်။တကယ်လို့အိမ်မှာလူများရင်တော့နှလုံးသုံးလုံးလောက်ထည့်ပြီးတော့ပြုတ်ပေးနိုင်ပါရယ်ရှင်။ကဲပြုတ်ထားတဲ့အာလူးလေးကချက်တော့ပြီဆိုလို့ရှိရင်ဆက်ထုတ်မယ်။ပြီးလို့ရှိရင်တော့ပဲပင်ပေါ်လေးနှဲငယ်ပါတစ်ခါတည်းဖြူကထည့်ပြီးတော့ပြုတ်ထားပေးလိုက်ပါရယ်။ကဲပြုတ်ထားတဲ့ပဲပင်ပေါ်လေးကလည်းနိုးနေပြီဆိုလို့ရှိရင်တော့ဖြူတို့ဆက်ထုတ်မယ်။ပြီးလို့ရှိရင်တော့ပဲချက်စံတစ်ထုပ်ကိုပါထည့်ပြီးတော့ပြုတ်ထားပေးလိုက်ပါရယ်ရှင်။ဖြူကထမင်းတုပ်တော်တော်များတော့လောက်စားဖို့တယ်ပေါ့နော်အရင်လည်းကြိုက်ပါတယ်ဒီပြီထမင်းတုပ်လေးကလည်းတမျိုးလေးပေါ့နော်ဆက်ဆက်လေးနဲ့တော်တော်လေးကိုစားလို့ကောင်းပါတယ်ရှင်ကဲဖြူတို့ပြုတ်ထားတဲ့ပဲကြက်ဆန်ကလည်းကြက်နေပြီဆိုလို့ရှိရင်ဆက်ထုတ်မယ်ပြီးလို့ရှိရင်သူ့ကိုရေအေးလေးနဲ့ဆေးချပစ်ထားလိုက်ပါမယ်နော်ဒါကတော့ထမင်းတုပ်မှာပါဝင်တဲ့ပစ္စည်းလေးတွေဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်တော့ပြုတ်ထားပြီးသားပဲကြက်ဆန်ပါမယ်ပြီးတော့အာလူးရဲ့ဘဲပင်ပေါက်ရဲ့နန်းနံပင်ရဲ့ပြီးတော့ကော်ပီထပ်ပါဖြစ်ပါတယ်တကယ်ဆိုလို့ရှိရင်တော့ဒီထက်မှဖြူတို့တော်ဟူလေးနေငယ်ပါထည့်ရပါဖြစ်ပါရဲ့နော်ဖြူကတော့တော်ဟူကျုံနေရတာအလုံးလျှော့တာနဲ့တော်ဟူတော့မထည့်ထားဘူးပေါ့နော်ကဲအားလုံးစသည်ဖြစ်ပြီဆိုလို့ရှိရင်ဖြူတို့စားသုံးရံအတွက်ထမင်းရှိတဲ့ပကံထဲကိုပြင်ဆင်ထားတဲ့ဟာလေးတွေကိုထည့်ပေးလိုက်ပါမယ်နော်ပြာနဲ့ပုံချောက်မုတ်လေးနဲ့ငယ်အချုံမုတ်လေးနဲ့ငယ်ပြီးတော့ပဲအချက်မုတ်နဲ့ငယ်နဲ့မြုပ်တိချက်မုတ်ကိုကိုစားနေသလောက်ထည့်ပေးလိုက်ပါမယ်နော်ပြီးရင်တော့ဖြူတို့ခဏကြော်ထားတဲ့ချက်သွန်ဖြူနဲ့ချက်သွန်နဲ့စီချက်လေးကိုထည့်မယ်ပြီးရင်တော့စီနီရီလေးကိုထည့်ပေးလိုက်ပါမယ်နော်နောက်ဆုံးကြမှာဖြူကမကြီးရီလေးနဲ့ငယ်နဲ့ငံပြိုင်လေးနဲ့ငယ်ကိုထည့်ပြီးတော့တမတော်အောင်နဲ့ထားပေးလိုက်ပါရရှင်ကဲပြီးလို့ရှိရင်တော့ဖြူတို့အားရပါရလေးတုတ်ထားပေးလိုက်ပါမယ်နော်ထမင်းတုပ်ကလေဟိုနေနဲ့ဒီနေနဲ့အများကြီးစားရတယ်ပေါ့နော်ပြီးတော့အရင်လည်းစားကောင်းပါတယ်ဒီထမင်းတုပ်ထဲမှာကအာလူးလည်းပါတာဖြစ်တဲ့အတွက်ဆိတ်ဆိတ်မှုမှုလေးနဲ့စားလို့အရင်ကောင်းပါတယ်ရှင်ကဲဖြူတို့တုပ်သွားလိုက်တာနှစ်နှစ်ပြီဆိုလို့ရှိရင်တော့ရတာပေါငံကိုမြစ်ချပေးလိုက်ပါမယ်နော်ဖြူကတော့သူ့တဲကိုမကြီးလေးနဲ့ငယ်နဲ့ငံပြိုင်လေးနဲ့ငယ်ကိုထပ်ထပ်ပြထားပါတယ်ကဲပြီးရင်တော့နှစ်အောင်ပြန်တုပ်မယ်အားလုံးနဲ့နှစ်နှစ်ပြီဆိုလို့ရှိရင်တော့ရပါပြီနော်ဒီနေ့ဟားလေးဆိုလို့ရှိရင်တော့ဖြူတို့ရဲ့ပြည်ထမင်းတုပ်လေးရတော့စားလို့ရပါပြီရှင်ကဲခုဆိုလို့ရှိရင်တော့အရင်လည်းလွယ်ကူယူရှင်ပြီးတော့စားလို့အရင်ကောင်းတဲ့ဖြူတို့ရဲ့ပြည်ထမင်းတုပ်မွေးလေးရတော့စားဖို့ဆက်သဖြင့်နေပါပြီရှင်စားလို့လည်းအရင်ကောင်းပြီးတော့လုံနေလေးကလည်းအရင်လွယ်ကူတာမို့ဒီဗီဒီယိုလေးကအားလုံးအတွက်စိတ်ပြေမလို့ညနေပါရှင်ကဲဒီနေ့ရဲ့ဗီဒီယိုလေးရတော့ဒီလိုပါပဲနော်ဖြူရဲ့ဒီဖိတ်လို့လည်းအပိတ်ချပါအောင်လို့ပြောချင်ပါတယ်နောက်ထပ်လည်းလွယ်ကူယူရှင်တဲ့ဗီဒီယိုသစ်လေးတွေအများကြီးတင်ဆက်ဖို့ရှိပါတယ်ကဲဒါဆိုရင်ဖြူရဲ့နောက်ဗီဒီယိုသစ်တွေမှာပြန်ဆက်ကြမယ်နော်အလိုဘိုင်